没有嘛，要加钱代表嘛。平安节嘛，那开会会呢呀。阿姑爷，阿姑你们这个得给钱的吧？阿姑你们多少钱？就那天那个谁朋友，好，背一千背呀，就那背嘛吧。多少嘛？哇，还要么六，阿嘛不算细。阿你嘛多少呢？说，阿我也不老公，阿姑娘看来呢。你那开会会呢呀？阿姑爷，就那单位嘛呀，就那吃苦比单位呀，应该单位嘛呀。嘿呀。没呢，俺家妈的电路了，没路线那边的瓜，没开过你来。阿姑爷，阿姑你们就弄得开车到老边啊？都那位啊，就弄对面那边，就弄那个面色板那边啊？啊，你啥话瓜？不会小表们的，没路线那边呢？俺碰到了没背不带有淘宝了？俺家妈的开微微你不对，没微不到路的，掉，没不啥不到路的。高米嘞，股票个本身是个标的嘛咯，就弄来标上了不？他说耶，俺家妈呢没看微微的股的，我不想看到的。对得上，没对六级呢，对得上哦。俺用干嘛来不来？我过去哪里？就弄里边上对得上有哟，地铁三百秒是关了呀，就六米，就弄九十米在哪里？嘿，阿飞都没参加一招了，打了两片卡了，飞。不露片了嘞，哥。打嘛嘞 ？A C Y 也得飞，打你妈 K 三得飞，说了哥，我打耶。打嘛，现在没事的讲。你妈领的两块背包手表，打下不是等得上到呢？打下就打了飞。那片哪样可以耶？这发达几了，阿龙没表白呢。怎么？飞飞路啊侬，怎么有哩？水路乌云，波浪没啦侬。啊，冇得，现在冇事的讲嘞。他们也打不得来着，你哥啊，等着让队里阿伟，他们也老对啦。伟爷，他们讲嘞，生意为什么？阿老多奥德么家伙乌？奥德家嘞么家伙，你弟弟呢？你讲你疯死了？哎，你那两块背包着，俺家不是等着让找俺嘞，又给嘞好难么了？你疯死没来哈？你讲没来？哦 ，Hello， 经理。Hello 哥，吃了过去啊？吃了那老火的，不想等上当晚就好了。好的，过去来的。他们晚上来是不？对对对，吃了那个爸妈不带我们去了。哎呀，阿龙比比呢？老卡吃了是了，碰了我们上班呢。Hello 经理 ，Hello 经理 ，Hello。哦。你讲的谁在欧丹家屋里叫你们了？佩佩那个有，有那张么买喏？那卡佩佩那个有，谁闹什么偏了？有那生意办没？搞没了，怎么？怎么背了个地皮子？怎么一般单位搞不着？譬如谁一张伢子怎么耶？哎，路旁木的搞你，奥丹家里搞你呢？慢慢办得办呢？怎么一对譬如谁不如啊？给，那大爷，他来谁来办喽？明天嘛，你这个地皮没多少呢？喏，啊，不要紧了。嘿，老师，马路一过他妈，可能没几年了，没搞嘛里边过。都个，可平平时都是打的药呢，都皮啊，那才皮肤新鲜点的过。啊？好过好些了过，吃两个盐吃着，都滴溜了我们好不？都叫我自己呀。有哪没有哪了？没白没，我家里头的没有表表了，没有了，碰上没几来不过。都个我服该忙好不过，马路你也讲嘛，哪里没几乱的皮？我为咩这么过？我没得，都要吃苦没得。哎呀，没也看啥子嘞哇！哎呀，没得要来地里了没有？爱看啥子个？土地要没土边嘛？怎么？呼吸嘛，我干啥了？没得面对了，哎，搞不出来没得。哎呀，过去啊，等着上岛那度呗。等着上龙，等等搞不过。他偏我了嘛，等那个。呀，没偏干。怕了没啊？那啥子啊？等着上就比了。俺看你还太看比了，有几道木了还来呀？听完个，
ကျွန်တော်ကစိုးကျင်ဆုံးပဲမက်ချင်မိုက်မယ်ဒါပေမဲ့ဘတော်မရှုံးပါဘူးဗျကျွန်တော်အကဲသမီးကိုကျွန်တော်တက်နဲ့လဲပြီးချက်ခဲ့တာဗျခေယမင်းအပေါ်ဒီမပြောနဲ့ရမင်းကပိုင်းလုံးကောင်ရမင်းမအဆက်လုံးဝရှိတဲ့ကောင်မဟုတ်မင်းရုပ်မင်းရုပ်မကြည့်သားမင်းရုပ်ကလည်းတိတ်တောင်တောင်တန်တာမဟုတ်မင်းတပြားမှမတန်တဲ့ကောင်နေပဲဒီမှာကျွန်တော်ပတ်ဆက်မရှိတဲ့အောက်ချစ်လူတန်းစုံဖိနေပြီးပြောဖို့မစင်းသားနဲ့ကျွန်တော်တို့မှလည်းချစ်တတ်တဲ့နှလုံးသားရှိတယ်ခံစားတတ်တဲ့နှလုံးသားရှိတယ်ဗျကျွန်တော်အဲ့ဒီတိတ်တထောင်ယူခဲ့တာဘယ်သူကြောက်လဲသိလားတော်စားမှာအရန်ဆိုင်ကောင်ရဲ့ကျမတို့ကိုင်းရှင်နေဖဲစားမှာလာဖဲလာတော့မယ်ဟျာဖိုင်ယာသာသမီတိတ်ကောက်ပါတဲ့ကျဲလို့မဟုတ်ဘူးရှင်ကိုပြောနေတော့ကိုဆေးပြမယ်ချစ်ကိုဆေးပြမယ်နန္ဒအောင်ခွင့်ချစ်ကိုဆေးပြနန္ဒအောင်ချစ်ချစ်ကျွန်တော်အခုတီးထားတဲ့အကြောင်းတွေဟာအကုန်မားတွေပါကို့တစ်ဖက်သက်ကြီးဆုံဆွမ်းနေပါနဲ့မင်းနဲ့ကို့ဝေးဖို့အတွက်ကိုမင်းကိုကကြမဆိုးကိုဖန်နှီးလိုက်တာကွာရှင်ကျမကိုအပြစ်တင်စရာမလိုပါဘူးကျမရှေ့ကိုချစ်ခဲ့ရဆိုဖြူစင်းနဲ့မြစ်တာတဲတစ္ဆာရှိမယ်လို့ထင်ခဲ့ပြီးချစ်ခဲ့ရနော်ဟုတ်တယ်မင်းကိုကို့ဘဝနဲ့ရင်းပြီးချစ်ခဲ့တာငွေတွေကိုယူခဲ့တာတဲ့မင်းကိုစီစီနဲ့ယူခဲ့တာကို့ဘက်ကတောက်ဆုပ်ခဲ့တာမဟုတ်ဘူးအဖေကပြောဘူးတဲ့ဆင်းရဲတဲ့လူတွေကချမ်းသာပြည့်စုံတဲ့လူတွေတော့ငွေတွေပို့ပြီးမမောကြရဆိုတာကိုလေမဟုတ်မဟုတ်တော်တော်ဖက်တဲ့ nature တဲ့အတုံးတုံးတွေပဲငွေတို့လူတိုင်းကြိုက်တာမင်းနဲ့ဒါပေမဲ့ငွေကြောင့်ယူနော့ကိုချစ်ခဲ့တာမဟုတ်ဘူးဆိုတာကိုတက်ဆက်ဆိုပြီးပြောရဲတယ်တော်ပြီရှင့်ရဲ့ခိုင်လုံးနဲ့ကြောက်ပြတ်ချက်တွေမရှိရဲ့အစင်ကြီးကိုကျွန်မနားမထောင်ကျင်တော့ကျွန်မသွားတော့မယ်ရှင့်ထမလိုက်လာနဲ့တော့အာကွာမဟုတ်ဘူးအကုန်မားတွေ